ျွန်တော်တို့နိုင်ငံမှာအသုံးပြုနေတဲ့တခဲတွေကိုလေ့လာကြည့်တဲ့အခါပါဝါတခဲတွေကိုအသုံးပြတာတွေ့ရပါတယ်။ပါဝါတခဲတွေကိုစမ်းစစ်ကြည့်လိုက်တော့ပါဝါတခဲတွေဟာတာမန်တခဲများထက်အလင်းအားသုံးဆရှိတာတွေ့ရပါတယ်။ထာဝရအသုံးပြုမယ်ဆိုရင်ပါဝါတခဲတွေဟာအာမခံချက်အပြည့်ရှိတဲ့တခဲမျိုးဖြစ်ပါတယ်။ကြော်စီသုံးခံပါဝါအားမယ်